ဟိုးငယ်စဉ်ကလေးကမိဘတွေစွန့်ပစ်ခြင်းခံရရတယ်လူငယ်လေးတယောက်ဟာဝန်လေချင်းတိမ်ငယ်ချင်းတွေများစွာနဲ့သူ့ရဲ့ဘဝကိုအထီးကျန်စွာမောင်ထုထဲမှာရှင်သန်ခဲ့ရပါတယ်ဒါရီကိုလူတွေမသိအောင်ဖုံးကွယ်ရင်းနဲ့သူဟာလူတွေနဲ့တဖြည်းဖြည်းဝေးကွာလို့လာပါတော့တယ်ဒါပေမဲ့သူ့ဘဝအတွက်အလင်းရောင်ပေးနိုင်မယ်လို့မျှော်လင့်ခဲ့တဲ့ကောင်မလေးတစ်ယောက်ကိုမှတ်မထင်တွေးလိုက်တဲ့အခါမှာတော့say to you ga paw la ye hot it time dire po ma tong ya ne ma shi kwe ma ta yaw pe ta che tu pa shi shi ne ra beမင်းလဲလျှော်လိုက်တင်ပါပြီတဲ့ငယ်ချင်းတွေကဆဲဒီချိန်ဆုံးနေပဲလဲတော့သာထွက်နေတော့မယ်ငါဘာတတ်နိုင်မှလဲအတော့မချတဲ့ဒီကံချမာကြီးတဲ့လူလာဖြစ်တည်တာလဲနေကိုတဖတ်တာချစ်ဖို့ပဲအလစိုးရနေတဲ့ဖျားချောကတရားချတော့ချို့ဖို့လမ်းမမြင်ငါကမဲ့တီတာဝင်စားတာကလာငါကတတ်တာလို့ဘွာသူကိုတိတ်ချစ်တဲ့ပေါ်နေငါကတငယ်ချင်းလို့လေးတော့ရောမဝင်ကိုကိုတော့ဝင်တော့မဆိုးလို့တဲ့လားဒီစကားများထားလို့ရှာဒီရဲ့ဝါနေရောက်သလုံးchase on in belle toda tua nero me ma ba dam nai ma le atong ma cha de di ka chama ji de lu la phi di da le nin ko ta pa ta chi po be allo so ya me de pi pa ya chua ka ya cha ra chu po na me ne ga me ti ra win za ta ka la ma ga ta ta lu wa
那得要被他牵。ကြသွားပြီဆိုတော့နောက်ဘွားမှာတွားချူဆောင်နေမလို့လက်ပင်လေးကျိုးပေါ်တင်လိုက်တယ်အဖက်905ကဘောက်ကိုငါအယုံကြီးမရှိဘူးမေမိချစ်သူနဲ့ပါပြောပါစို့